Bonjour အားလုံးပဲမင်္ဂလာပါဆရာတို့ဒီနေ့မှာတော့ Unity 4 lesson B လေးကိုဆက်ပြီးတော့သွားပါမယ် lesson B ရဲ့တိုက်ခဲလေးကတော့ hotel.com လို့သွားတိုက်ခဲတက်ထားတယ်ဒါဆိုလို့ရှိရင်တို့ဒီ lecture လေးမှာဘာတွေကိုလေ့လာရမလဲဆိုတဲ့အခါကျတော့ hotel နဲ့ပတ်သက်တဲ့အပိုင်းလေးတွေကိုလေ့လာရမှာပဲဖြစ်ပါတယ်တော့ channel ဗီဒီယို return ပိုင်းလေးကိုအရင်ဆုံးသွားပြီးတော့ကြည့်ပါမယ်ဒါလေးပါခုနကချက်ပြောတဲ့အတိုင်း return ထဲမှာ hotel နဲ့ပတ်သက်တဲ့အပိုင်းလေးတွေကိုလေ့လာရမယ်လို့ပြောတဲ့အခါကျတော့ hotel တွေကိုဘယ်နေရာမှာရှိတယ်ဆိုတာမျိုးဘယ်လိုပြောမလဲ hotel ပုံစံကဘယ်လိုမျိုးဖြစ်တယ်လဲဆိုတာတွေအခန်းပုံစံတွေကဘယ်လိုတွေနှုံးထားတွေကဘယ်လိုတွေဆိုတဲ့အခါလေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ရမယ်ပေါ့ပထမဦးဆုံး Pour indiquer la catégorie d'un hôtel ဒီမှာ spelling error တက်နေရနော်ဘယ်လို error တက်လဲဆိုလို့ရှိရင်ဒီမှာပေးထားသလိုDan Hotel ဒီလိုသုံးလို့မရပါဘူးဒါမှားပါတယ်အောက်ကဒီလိုပုံစံလေးပြန်ပြီးတော့ပြင်ရမယ်နော်ဆိုတော့ဒါစာအုပ်မှာပါလာတဲ့ error လေးဖြစ်သွားတာပါဒါလေးကအမှန်ပါဒီလိုလေးပြန်ပြင်ရပါမယ် Pour indiquer la catégorie d'un hôtel hotel တစ်ခုရဲ့ category ကိုကျွန်တော် indicate လုပ်ဖို့အတွက်ဆိုလို့ရှိရင် hotel က1 star 2 star ဆိုတဲ့အလိုလေးပြောချင်တယ်ဆိုရင် star ကိုကျွန်တော် étoile လို့သုံးပါမယ် c'est un hôtel 2 étoiles 2 étoiles အတန်ဆက်တော့2 étoiles c'est un hôtel 2 étoiles 2 star hotel ဖြစ်ပါတယ်အဲ့လိုလေးပြောလို့ရမယ်ဆိုတော့ဒီနေရာမှာကျွန်တော်ကျန်တဲ့ခဏန်းလေးတွေကိုပို့ပြီးတော့ပြောလို့ရမယ်ပေါ့အဲ့ဒါပြီးတော့နောက်တစ်ခုက Pour indiquer l'emplacement d'un bâtiment bâtiment ကကြတော့ building အဆောက်အအုံကိုပြောတာဖြစ်ပါတယ်အဆောက်အဦတွေရဲ့ emplacement location ကို indicate လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ preposition လေးတွေကိုသိထားရမယ်တော့ရဲ့အဓိပ္ပာယ်က in ဆိုတဲ့အဓိပ္ပာယ်နဲ့သုံးတယ်ကျွန်တော် unity m မှာလည်းတွေ့ခဲ့ပြီးသား dans un colloque international အဲ့မှာတော့တွေ့ခဲ့တယ်ဆိုတော့ဒီမှာတော့ dans un beau garden in a beautiful garden ဆိုပြီးတော့သုံးထားပါတယ် C'est un hôtel dans un beau jardin is a hotel in a beautiful garden ဆိုတဲ့အဓိပ္ပာယ်ဖြစ်သွားပါတယ်နောက်တစ်ခု on centre-ville စာပေကြီးမြို့ထဲမှာအိမ်တောင်းတောင်းဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် on centre-ville မြို့ထဲမှာရှိတဲ့ hotel တစ်ခုဖြစ်ပါတယ် à côté de ကကြတော့ besides ဒါမှမဟုတ်လို့ရှိရင် next to ဆိုတဲ့အဓိပ္ပာယ်လေးနဲ့ကျွန်တော်သုံးပါမယ် à côté de la gare station ရဲ့ဘေးမှာရှိတဲ့ hotel တစ်ခုဖြစ်ပါတယ် gare ကကျွန်တော် feminine ဖြစ်တဲ့အတွက်ကြောင့်မလို့ de la နဲ့သုံးထားတာเนาะကဲလို့ဒီ gare ရဲ့နေရာမှာ masculine ဆိုပါတော့ masculine ဆိုလို့ရှိရင်ကျွန်တော်က du နဲ့သုံးပေးရပါမယ် par exemple à côté du magasin ဆိုပြီးတော့ပြသွားပါမယ်ဆိုင်ရဲ့ဘေးဆိုပြီးတော့ပြောချင်တယ်ဆိုရင်ကျောင်းရဲ့ဘေးဆိုရင်တော့ကျွန်တော်က the legal ဆိုပြီးတော့ the apostrophe နဲ့သုံးပေးရမယ်ပေါ့ဒါမျိုးလေးတွေ preposition လေးတွေပေါ့နော် article လေး preposition မှာပါလာတဲ့ article လေးတွေကိုကျွန်တော်ကချိန်ပေးရမယ်နော်နောက်တစ်ခု à proximité de လည်းအဲ့ဒီအတိုင်းပါပဲ de du de la de apostrophe တွေဆိုပြီးတော့အနောက်ကလိုက်လာတဲ့ noun ရဲ့ gender quantity ကိုကြည့်ပြီးတော့ကျွန်တော်ချိန်ပေးရပါမယ်ဆိုတော့ station de métro ကကြတော့ metro station ကိုပြောလိုက်တာပါ metro station ရဲ့အနီးမှာရှိရဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် à proximité ဆိုလို့ရှိရင်အနီးမှာဆိုတဲ့အဓိပ္ပာယ်ပါနောက်တစ်ခု à 5 minutes ဒါဆိုလို့ရှိရင်5မိနစ်အကွာမှာဆိုတဲ့အဓိပ္ပာယ်ပါအဲ့5မိနစ်အကွာရဲ့နောက်မှာကျွန်တော်ဘာနဲ့သွားရင်5မိနစ်အကွာဆိုတော့ထည့်ပြီးတော့ပြောလို့ရတယ်ခြေချင်းဆိုရင် à pied လို့သုံးမယ်တကယ်လို့ကားနဲ့သွားရင်ဆိုပြီးတော့ပြောချင်တယ်ဆိုရင်ကျွန်တော်က à pied နေရာမှာဗာထည့်မလဲဆိုရင် en voiture ဒါလေးထည့်လိုက်ပေါ့ဒါဆိုရင်အရှိမကျွန်တော် basic တုံးကtransportation လေးတွေကိုသင်ထားပြီးသားပြီးတော့လို့ရှိရင်အရှိခန်းဒီမှာလည်း transportation တွေကပါခဲ့ပြီးသားပေါ့နော်ဒီကျွန်တော် rm.m မှာလည်းပါခဲ့တယ်ဆိုတဲ့အခါကျတော့ဒါလေးသုံးတာတိုင်းတွေ့လိမ့်မယ်ပေါ့နော် en voiture en taxi en bateau en train en TGV c'est comme ça အဲ့လိုလေးကျွန်တော်သုံးလို့ရတယ်à 5 minutes à pied ခြေတင်သွားလို့5မိနစ်အကွာမှာရှိရဲ့ de la navette pour l'aéroport navette ကကြတော့ça c'est le bus pour aller à l'aéroport airport ကိုသွားတဲ့ bus ကားကိုပြောတာဖြစ်ပါတယ် airport ကိုအကြိုပို့လုပ်ပြီးတဲ့ bus ကားပေါ့နော်အဲ့ဒီကိုသွားဖို့အတွက်ခြေကျင်သွားဖို့အတွက်5မိနစ်အကွာမှာရှိတဲ့ hotel တစ်ခုဖြစ်ပါတယ်ဆိုပြီးတော့သုံးထားတာဖြစ်ပါတယ်ဆိုတော့ဒီ preposition လေးတွေကိုသုံးသပ်မယ်လို့ထင်ပါတယ်အဲ့တော့အခုဒီထိကြည့်ပြီးသွားပြီဆိုလို့ရှိရင်ချက်ကိုဒီ preposition လေးတွေကိုသုံးပြီးတော့ sentence လေးတွေရေးပြီးပါနော်ရေးပြီးသွားလို့ရှိရင်ပို့ပေးပါပြီးသွားတဲ့ခါကျတော့မှကျန်တဲ့လေးဆက်ပြီးတော့ကြည့်ပေးပါအဲ့ဒါပြီးတော့ဒီချက်ကတော့ဆက်သွားမယ်နော်နောက်တစ်ပိုင်းမှာ pour faire la description positive d'un hôtel တစ်ခုရဲ့ positive description နဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ on peut
c'est adjective ဒီ adjective လေးတွေကိုကျွန်တော်သုံးလို့ရတယ်ပထမဦးဆုံး beau လှပတယ်ဆိုတဲ့အဓိပ္ပာယ် l'hôtel est dans un beau jardin hotel ကလှပတဲ့ဥယျာဉ်ထဲမှာရှိတယ် l'hôtel propose ကကျွန်တော်သိထားပြီးသား propose ဆိုတဲ့ verb ကနေပြီးတော့လာတယ် offer လုပ်ထားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် l'hôtel propose an accueil ကကျွန်တော် welcoming ကြိုဆိုခြင်းကိုပြောတာဖြစ်ပါတယ် an accueil personnalisé က personalize လုပ်ထားတယ် personalize လုပ်ထားတဲ့ကြိုဆိုခြင်းကိုပေးပါတယ် l'hôtel propose un service exceptionnel service ကို propose လုပ်ထားပါတယ် l'hôtel propose une décoration agréable ဖြစ်တဲ့ decoration လေးကို propose လုပ်ထားတယ် l'hôtel propose une décoration modernize ဖြစ်တဲ့ decoration လေးကို propose လုပ်ထားတယ် l'hôtel propose un parking privé private parking လေးကို propose လုပ်ထားတယ်ပေါ့ဒီလိုလေးတွေကျွန်တော်ပြောလို့ရပါမယ်ဒီဘက်အပိုင်း၃ခုကတော့ hotel နဲ့ပတ်သက်တဲ့အပိုင်းတွေဖြစ်ပါတယ်အဲ့ဒါပြီးတော့ကျွန်တော်အခန်းတွေဘက်ကိုဆက်ပြီးတော့ပါရပါမယ်Pour donner les caractéristiques des chambres chamber ရဲ့ characteristic လေးတွေကိုကျွန်တော်ပြောဖို့အတွက်ပေးဖို့အတွက်ဆိုလို့ရှိရင်ပေါ့နော်ပထမဆုံး single room ဆိုလို့ရှိရင်ကျွန်တော် une chambre simple ဒီလိုလေးသုံးပါမယ် une chambre simple double room une chambre double une chambre double ဒါဆိုရင် double room triple room une chambre tripleဒီလိုလေးသုံးပါမယ်တချို့ hotel တွေမှာကျတော့ခြေတို့ကတယောက်ခန်းနှစ်ယောက်ခန်း single room double room ဆိုပြီးတော့မခွဲထားဘူးလူတစ်ယောက်လိုက်တစ်ခန်းအဲ့လိုပုံစံနဲ့သုံးနေဆိုရင်တော့ une chambre pour une personne a chamber for one person ပေါ့အဲ့လိုအဓိပ္ပာယ်ဖြစ်သွားမယ် une chambre pour une personne နှစ်ယောက်အတွက်ဆိုရင် une chambre pour deux personnes နောက်အဲ့ရအကြီးရှိတဲ့အခန်းဒါဆိုလို့ရှိရင် un grand lit လို့သုံးပါမယ် lit ကအရာဖြစ်ပါတယ် une chambre avec un grand lit double bed လို့ပြောမယ်ဆိုရင်တော့ un lit double une chambre avec un lit double အဲ့ရတစ်ခုပဲပါတဲ့အခန်း un seul lit seul ကကြတော့ only ဆိုတဲ့အဓိပ္ပာယ်ပါဆိုတော့အဲ့ရတစ်ခုတည်းပဲပါတဲ့အခန်းဖြစ်သွားပါမယ် une chambre avec un seul lit နှစ်ခုနဲ့ဆိုလို့ရှိရင်တော့ une chambre avec deux lits ဒီလိုလေးသုံးလို့ရပါမယ် et après နောက်တစ်ခု pour décrire le confort du chambre ချိန်မှာတစ်ခုရဲ့ comfortable ဖြစ်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောမယ်ဆိုရင် une chambre comfortable ဖြစ်တဲ့ room လေး une chambre calme ဖြစ်တဲ့ room လေး une chambre avec salle de bain ဒီချိုးခန်းပါတဲ့ room လေး une chambre avec salle de douche ou bien une chambre avec douche ကြောက်ပါတဲ့ room လေးဒီဘက်ပါတာပေါ့နော် et après une chambre avec connexion internet connection ရတဲ့ room လေး une chambre avec television ရတဲ့ room လေးဆိုပြီးတော့ဒီလိုမျိုးပြောလို့ရပါမယ်နောက်ဆုံးတစ်ခုကတော့ pour indiquer le prix d'une chambre ချိန်ပေါ်တစ်ခုရဲ့ price နဲ့ပတ်သက်ပြီးတော့ indicate လုပ်ချင်တယ်ဆိုလို့ရှိရင်တော့ price ကိုကျွန်တော် le prix လို့လည်းသုံးလို့ရတယ် le tarif လို့လည်းသုံးလို့ရတယ်ပါချိန်ပါလို့ပြောချင်တယ်ဆိုရင် par chambre par person လို့ပြောချင်တယ်ဆိုရင် par personne for two person ဆိုရင် pour deux personnes par night လို့ပြောမယ်ဆိုရင် par nuit လို့လေးသုံးမယ်အနောက်ကနေ et deux ဆိုပြီးတော့ပမာဏလေးထည့်ပြီးတော့ပြောလိုက် le prix par chambre est 2 le tarif par chambre est 2 le prix par personne est 2 le tarif par personne est 2 le prix pour deux personnes est 2 le tarif pour deux personnes est 2 le prix par nuit est 2 le tarif par nuit est 2 bla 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 euro bla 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 dollar bla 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 ဒီလိုမျိုးလေးကျွန်တော်ပြောလို့ရပါမယ် et après နောက်တစ်ခုကကျွန်တော် notes အနေနဲ့ရေးတာ notes အနေနဲ့ရေးတာဆိုတာကဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော် hotel တွေမှာဆိုလို့ရှိရင် pamphlet တွေရေးထားတာမျိုးပေါ့နော်ဥပမာဆိုလို့ရှိရင် le petit déjeuner က non compris ဆိုပြီးတော့ကျွန်တော်သုံးလိုက်မယ် non compris dans le tarif ဒီလိုလေးသုံးလိုက်မယ်ဆိုလို့ရှိရင် tarif ကပါတယ်လေနှုန်းထားဆိုတော့ non compris လို့ပြောလို့ရှိရင်မပါဘူးဆိုတဲ့အဓိပ္ပာယ်ဖြစ်သွားမယ် non compris dans le tarif နှုန်းထားထဲမှာမပါဘူးဒီလိုလေးဖြစ်မယ်ဒါက facts အနေနဲ့ရေးတဲ့အချိန်မှာသုံးတယ် sentence အနေနဲ့ဆိုရင်ကျွန်တော်ဘယ်လိုရေးမှလဲဆိုလို့ရှိရင် le petit déjeuner n'est pas
compris မဟုတ်လို့ရှိရင်ကျွန်တော်နောက်တစ်မျိုးဘာနဲ့သုံးရလဲဆိုရင် include ဒါနဲ့သုံးလို့ရတယ် dans le tarif ဒီလိုလေးသုံးပြီးတော့ပြောလို့ရတယ် le petit déjeuner n'est pas compris n'est pas inclus dans le tarif တကယ်လို့ကျွန်တော်ကပါတယ်လို့ပြောချင်နေဆိုရင်တော့ ne နဲ့ပါနဲ့ကိုထည့်လိုက်ပေါ့ et compris et inclus ဒါဆိုရင်ပါတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားမယ်ပေါ့နောက်တစ်ခုကတော့သတိထားရမှာကျွန်တော်ဒီ petit déjeuner ရဲ့နေရာမှာ feminine noun လေးသာဖြစ်နေမယ်ဆိုရင်တော့ compris တို့ inclus တို့မှာကျွန်တော်အနောက်ကဒီလိုမျိုး လေးထည့်ပေးရမယ်နော် agreement ကလေးထည့်ပေးရမယ် la taxe de séjour la taxe feminine ဆိုတဲ့ခါကျတော့ inclus မှာပါတယ် compris နဲ့သုံးရင်လည်းကလေးပါတယ် la taxe de séjour living tax တွေက et inclus ပါတယ် et comprise ပါတယ် dans le prix des chambres ဒီမှာဒီနှုန်းထားတွေမှာပါပါတယ်ဆိုသုံးထားဖြစ်ပါတယ်မပေါင်းဆိုရင်ဒါလိုမျိုးနေပါဆိုတော့ negative လေးပြောင်းပြီးတော့သုံးလို့ရပါမယ်ဒါမှမဟုတ်လို့ရှိရင်ခြေတို့နောက်တစ်မျိုးထည့်သုံးမယ်ပေါ့နော်မပါဘူး exclude ဖြစ်တယ်ဆိုပြီးတော့ခြေတို့ exclude ဒါလေးကိုထည့်ပြီးတော့သုံးလို့လည်းရပါတယ် exclude လို့ပြောလို့ရှိရင် excluded ဖြစ်တယ်မပါဘူးဆိုတဲ့ဒီဖြစ်သွားပါမယ်voilà on finit retenir ခြေတို့ retenir ပိုင်းလေးပြီးတော့ပါပြီဆိုတော့ဒီချက်ဆိုပြပါမယ်တေချာလေးနားထောင်ပေးပါပြီးတော့လို့ရှိရင်ကိုယ်တိုင်းပြန်ပြီးတော့တစ်ခါပြန်ဆိုကြည့်ပါပြီးတော့ရင်ခြေ pronunciation check လုပ်ပြီးလို့ရအောင်ခြေစီကို enregistrement recording လေးပို့ပြီးလို့ရှိရင်တော့ပို့ပြီးတော့အောင်ပါတယ်ဒါဆိုရင်စပြီးတော့ဆိုပြပါမယ် Vous indiquez la catégorie d'un hôtel Vous indiquez la catégorie d'un hôtel c'est un hôtel 2 étoiles c'est un hôtel 2 étoiles Vous indiquez l'emplacement d'un bâtiment Vous indiquez l'emplacement d'un bâtiment c'est un hôtel dans un beau jardin c'est un hôtel dans un beau jardin c'est un hôtel en centre-ville c'est un hôtel en centre-ville c'est un hôtel à côté de la gare c'est un hôtel à côté de la gare c'est un hôtel à proximité de la station de métro c'est un hôtel à proximité de la station de métro c'est un hôtel à 5 minutes à pied de la navette pour l'aéroport c'est un hôtel à 5 minutes à pied de la navette pour l'aéroport pour faire la description positive d'un hôtel, pour faire la description positive d'un hôtel, l'hôtel est dans un beau jardin, l'hôtel est dans un beau jardin, l'hôtel propose un accueil personnalisé, l'hôtel propose un accueil personnalisé, l'hôtel propose un service exceptionnel, l'hôtel propose un service exceptionnel, l'hôtel propose une décoration agréable, l'hôtel propose une décoration agréable, l'hôtel propose une décoration moderne, l'hôtel propose une décoration moderne, l'hôtel propose un parking privé, l'hôtel propose un parking privé. Vous donnez les caractéristiques des chambres, vous donnez les caractéristiques des chambres, une chambre simple, une chambre simple, une chambre double, une chambre double, une chambre triple, une chambre triple, une chambre pour une personne, une chambre pour une personne, une chambre pour 2 personnes, une chambre pour 2 personnes, une chambre avec un grand lit, une chambre avec un grand lit, une chambre avec un lit double, une chambre avec un lit double, une chambre avec un seul lit, une chambre avec un seul lit, une chambre avec 2 lits, une chambre avec 2 lits. Vous décrivez le confort d'une chambre. Vous décrivez le confort d'une chambre. Une chambre confortable. Une chambre confortable. Une chambre calme. Une chambre calme. Une chambre avec salle de bain. Une chambre avec salle de bain. Une chambre avec douche. Une chambre avec douche. Une chambre avec connexion Internet. Une chambre avec connexion Internet. Une chambre avec télévision. Une chambre avec télévision. Pour indiquer le prix d'une chambre. Pour indiquer le prix d'une chambre. Le prix par chambre est 2. Le tarif par chambre est 2. Le prix par personne est 2. Le tarif par personne est 2. Le prix pour 2 personnes est 2. Le tarif pour 2 personnes est 2. Le prix par nuit est 2. Le tarif par nuit est 2. Non compris dans le tarif. Compris dans le tarif. Non compris dans le tarif. Compris dans le tarif. La taxe de séjour est incluse dans le prix des chambres.
La taxe de séjour est comprise dans le prix des chambres. La taxe de séjour est incluse dans le prix des chambres. La taxe de séjour est comprise dans le prix des chambres. ဒီမှာကဥက္ကလေးနဲ့ဆုံးတာဖြစ်တဲ့အတွက်ကြောင့်မို့လို့ the အနေနဲ့ပိတ်တယ်နော် include comprise ဒီမှာဆိုရင် comprise include ဒီလိုလေးထားပြရမှာဖြစ်ပါတယ်ဆိုတော့ written အပိုင်းလေးရပြီလို့ထင်ပါတယ် written အပိုင်းလေးရပြီဆိုလို့ရှိရင်ကျွန်တော်ထုံးစံအတိုင်းဒီဘက်လေးကိုဆက်ပြီးတော့သွားပါမယ်ဒီဘက်ကတော့ဖတ်ရမယ့်အပိုင်းလေးဖြစ်ပါတယ် hotel Ceylon လို့ခေါ်တဲ့ hotel Ceylon ရဲ့ description လေးကိုတော့ပေးထားတယ်ဒါလေးကိုသိသိချာချာလေးဖတ်မယ်နော်ဒီမှာမမြင်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီချက်ကဒီလိုလေးစာလေးထပ်ပြီးတော့ရေးပေးထားတာဖြစ်ပါတယ်ဆိုတော့လောစင်ဒါလေးကို screenshot လုပ်ပြီးတော့ပဲဖြစ်ဖြစ်ပိတ်ပြီးခဏလေးရက်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဖတ်ကြည့်လို့ရမယ်ဒီစာကြောင်းကဒီပေါ်ကစာကြောင်းမှာဒီစာဖိုက်ကဒီပေါ်မှာရေးထားတဲ့စာဖိုက်ပါမိတ်လီမှာဆိုလို့ချင်းပြန်ပြီးတော့ကြည့်ပေးထားတာဖြစ်ပါတယ်အဲ့ဒါပြီးတော့လို့ဖတ်ပြီးတော့လို့ရှိရင်ချက်ကိုဒီ mail လေးကိုပြန်ပြီးတော့ဖြည့်ပေးရမယ် Vous travaillez à l'hôtel Ceylon မင်းက Ceylon Hotel မှာလုပ်လို့ပါတယ် Répondez à Monsieur Navagara Prakash dans son mail Monsieur Navagara Prakash ရဲ့ mail လေးကိုပြန်ပြီးတော့ဖြည့်ပေးပါတယ်သူ့ရဲ့ mail ထဲမှာသူက question လေးတွေပေးထားတယ်ပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ပြန်ပြီးတော့ဖြည့်မယ်ဒီမှာတော့သူကပုံမှန်တိုင်းဒီမှာလာပြီးတော့ဒီလိုဖြည့်ခိုင်းပြင်မယ်ဒီချက်ကကျတော့မေးပုံစံလေးပြန်ပြီးတော့ရေးစေချင်ပါတယ်မေးပုံစံကိုအရှိမချေမေးပုံစံရေးတဲ့နီးသင်ထားပြီးသားဆိုတဲ့အခါကျတော့အဲ့ဒီပုံစံရေးအတိုင်းလေးပေါ့နော်ကျွန်တော်ဒီစင်နာဘာက package ကိုစာပြန်ပြီးတော့ရေးပေးရမှာပဲဖြစ်ပါတယ်ကိုကတော့ဘသူပါဆိုတဲ့ဟာမျိုးနဲ့မိတ်ဆက်ပြီးတော့သိထားလေးပြန်ပြီးတော့သူမေးတဲ့ question လေးကိုဖြည့်ပေးရပါမယ်ဒါကနံပါတ်1ပါအဲ့ဒါပြီးရင်ထုံးစံတိုင်းချက်စီကိုပို့ပေးပါချက်ပြန်ပြီးတော့စစ်ပေးပါမယ်အဲ့ဒါပြီးရင်တော့နံပါတ်4ကိုဆက်ပြီးတော့လုပ်ရပါမယ်နံပါတ်4ကနံပါတ်1 and site internet website လေး and vos amis veulent ouvrir un hôtel dans votre pays one of your friends want to open a hotel in your country မင်းရဲ့နိုင်ငံမှာမင်းရဲ့တငယ်ချင်းတစ်ယောက်ကနေပြီးတော့ hotel တစ်လုံးဖွင့်ချင်တယ် Rédiger and descriptif de l'hôtel en français pour un site internet သူရဲ့ internet website အတွက် hotel description လေးရေးပေးပါဆိုတဲ့အခါကျတော့ခုနကတော့ငါချက်ဖတ်ခဲ့တဲ့ hotel Ceylon လိုမျိုးတစ်ခုကိုပါတာကို imagine လုပ်ပေးရမှာဖြစ်ပါတယ် create လုပ်ပေးရမယ်နော်အဲ့ဒါလေးလုပ်မယ်နံပါတ်2ကကျတော့ votre avis your point of view vous appréciez un hôtel mais hotel တစ်ခုကိုကြိုက်သွားပါတယ်တဲ့ faites un commentaire positif sur un site de voyageurs the traveler website တစ်ခုမှာ positive comments လေးရေးပေးပါဆိုတဲ့အခါကျတော့ဒီမှာချက်လို့ positive comments လေးလာပြီးတော့ရေးလိုက်လို့ချင်းရပြီ Hotel Ceylon အတွက်ရေးရတာဖြစ်တဲ့အတွက်ကြောင့်မို့လို့ Hotel Ceylon က facts လေးကိုချက်ထည့်ပြီးတော့သုံးလို့ရပါမယ်ကိုယ့်ရဲ့ point of view ဆိုတဲ့အခါကျတော့ချက်စာလုံးကြီး90လောက်ရေးလိုက်လို့ရှိရင်ရပါပြီအများဆုံးပေါ့နော်90အနည်းဆုံးချက်30လောက်ရေးနိုင်နေဆိုရင်တော့ okay ပါဆိုတော့ဒီနှစ်ခုကိုလုပ်ပါမယ်ပြီးတော့လို့ရှိရင်ချက်စီကိုပို့ပေးရပါမယ်ဆိုတော့ချက်ဒီ lecture မှာလုပ်ရမယ့်အပိုင်းဘယ်နှပိုင်းရှိလဲဆိုရင်တို့တဲ့4ပိုင်းရှိပါတယ်ပထမဆုံးတစ်ခုကကြတော့ preposition လေးတွေဒီ preposition လေးတွေကိုသုံးပြီးတော့ sentence လေးရေးရမယ်ဒုတိယတစ်ခုကကြတော့ဖတ်ပြီးတော့ mail လေးပြင်ပြီးတော့ဖြည့်မယ်တတိယတစ်ခုကဒီနံပါတ်1ကိုလုပ်ရမှာဖြစ်ပြီးတော့နောက်ဆုံးတစ်ခုကတော့ကျွန်တော်ဒါလေးကိုလုပ်ပြရမှာဖြစ်ပါတယ်ဆိုတော့ဒီနေ့ lecture ကဒီလောက်ပါပဲနောက်ထပ် lecture မှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ် au revoir et à la prochaine